गच्छामि। तदीयामि बुद्धं शरणं गच्छामि। तदीयामि धम्मं शरणं गच्छामि। तदीयामि संघं शरणं गच्छामि। तीर्थरणं गमनं परिपूर्णं पाणिपादं विरमणी तैक्ष्णवदं समाधियामि। आदिनादानं विरमणी तैक्ष्णवदं समाधियामि। कामेतु मेजाजारा विरमणी तैक्ष्णवदं समाधियामि। मुदावादा विरमणी तैक्ष्णवदं समाधियामि। दुरामिराया मेजा पमादा धाना विरमणी तैक्ष्णवदं समाधियामि। लोसोम्यास्वा तत्तवा चंदा जबाजे दयादोना नप्यमा चंदा जबाजे दयादोना मैतहा चंदा जबाजे दयादीगा चंदाया म्यांस्वा यावाजे चंदा यामा वोदोका मोचा इमले अपमादीना तंबादीता। दरांदोया ตะโบรวยลาภิยงายะณท้องสะโกหุเนเผยบวรีละ24ย์กองญาตอจิงคากาละ၌ผู้ญูจีดอชวยดีตาโกกวยทาติมะกวยตันเดตาจี นามอมยุเนธรรมิงกองจีจีหยวกานซวยจีหยวเอสสาตยะหวยเกกงเสรีรอลงดอภิหวยติงกันกัดลุจินมอวุอะติซอลุจินเสยะตะซอง โดเฉซอลุจินเนเจยวาอัตถกะกวยจองซอกยาอะตั่วจะเต็มมอง125หวาจารอมูอะตองเตมามะจอก อีเลี่ยวเตย่าโดเตมามะจ่องอีเลี่ยวเตย่าโดဖြစ်ပါเตย่าမောကြမီ
เดียบันเชนพิจดอมุดอพยาเชนเนตะกวะเดียดอตังหารอดูอาเชโคจายาอองและอบชีฤทาปิจาบาตุเตดะเมดะธรรมตะธรรมดาริยะ Dangi no Bhagavado namo dada Deida medang mama mano Dudaidang Paya deya danga Yerana don zong Pondo kongjong Ayon gongjo Bipyo Jaya Bhaze Gondo Eda Dhamada Ajaan Le Myo Ajo Le Dhan Neibhan Pariya Shebhado Sebhado Daya Shira Mutado Dhamida Riya Dhangi No Bhonga Myo Nuen Kom Yichwe Di Shidwe Ariya Dangaroli Shiromudo Dada Bhagavado Tumya Swabhya Dekhin Kuromya Jiya Namo Kondo Gu Yisuyue Jinnu Pyawa Shekho Chabhagun Ipaya Mama Amagam Deyaho Deyana Pichakuno Paya Dhabirodo I Edamano Nyitye Madin Pyusin Mimya Isaidadi Deydam Chiandang Aung Yui สาวได้เหมี่ยวดีอีตังมุจฉะมะตรีพิยาบาลูกุงอีมะสวาพะยาเตมามะจอกอีเลี่ยวสุเด Daya Mahajyami Bho. Gu Eza Daya Shwekegong Seriro Lu. Mimiro Gukwere Paya Bho. Seriro Re Dima Duya Bhaare. Pongiro Miaswa Paya Ga Idantana Zanena Etagadihi Saidabandi Sediya Saidabandi Sediya Buzedabandi Hokdan Hoti Mejaro Mubar Seri Surar Luna Bhyama Dadawadu I Ale Amya Uzo Ate Ayahu Seri Lo Kore Lureyo Nadeyo Bhyamareyo Ale Amya Bhyu Biro Uzo Ataya Ayahu Siri ro lo kore. Daniya bhin. Ojo saadhi do bhin. Mo mo mao mao. Di sao. Buzo thare ayahu. Siri lo kore. Nyabhuta didana ayahu. Paya Sedi,
ဖရာပထုစေတီတို့လည်းခေါ်တယ်ဖရာစေတီတို့လည်းခေါ်တယ်ဖရာပထုလို့လည်းခေါ်ပါတယ်သုံးမျိုးခေါ်လို့ရစေတီရဲ့ဖရာစေတီရဲ့ဖရာပထုရဲ့ဘာတဲ့တို့စေတီရဲ့ဖရာစေတီရဲ့ဖရာပထုရဲ့အတူတူပါပဲကိုအိဇာတရရွှေခဲကိုစေတီတော်စေတီလို့ခေါ်တာလားဖရာစေတီလို့ခေါ်လဲရပါတယ်ဖရာပထုလို့ခေါ်လဲရပါတယ်အတူချုပ်ကတော့စေတီပါပဲပါပါတယ်စေတီဟုတ်လားဘုရားစေတီလို့လဲခေါ်လို့ရပါဘုရားပထုလို့လဲပဲခေါ်လို့ရပါတယ်အတူချုပ်ကတော့စေတီပါပဲမြတ်စွာဘုရားသခင်ကိုယ်တော်မြတ်ကြီးကမြတ်စွာဘုရားရဲ့ကိုယ်စားရုပ်ွားဆင်းသူတော်သစ္စာလေးပါးမြတ်တရားကိုပိုင်ချာထင်တယ်သိမြင်တော်မူရာဖြစ်တယ်ဗောဓိပင်ပရိနိဗ္ဗာန်ဆံလွင်တော်မူပြီးတော့မြတ်စွာဘုရားဤဓာတ်တော်မူတော်သုံးလောကဒုဋ္ဌသဗ္ဗညုမြတ်စွာဘုရားဟောကြားတော်မူထားသည့်ဓမ္မခန္ဓာပေါင်း8400အဲ့ဓာ၄ကိုဌာပနာပြီးတော့တိထကိုးခွေတဲ့အရာအလုံးပါစေတီလို့ခေါ်ပါဘာလို့ခေါ်တယ်လဲစေတီလို့ခေါ်တယ်ပေါ့ဟုတ်လားမြတ်စွာဘုရားရဲ့ကိုးစားဖြစ်တဲ့ရုပ်ဝါစင်တို့တော်တယ်စေတီလို့ခေါ်တာပါသစ္စာ၄ပါးမြတ်တရားကိုပိုင်းခြားထင်ထင်သိမြင်တော်မူရာအရာဖြစ်တယ်ဘောဓိပင်လဲစေတီလို့ခေါ်တာပါပရိနိဗ္ဗာန်ဆံလွင်တော်မူပြီးတော့မြတ်စွာဘုရားဤဓာတ်တော်မွေတော်တွေလဲပဲစေတီလို့ခေါ်တာပါပဲမြတ်စွာဘုရားဟောကြားတော်မူအပ်တဲ့ပိဋကသုံးပုံနိကေ9ယဓမ္မခန္ဓာပေါင်း8400လဲပဲစေတီလို့ခေါ်တာအဲ့ဓာရီဌာပနာပြီးတော့သူတော်ကောင်းအပေါင်းတို့ကိုးခွေတဲ့အရာဝတ္ထုမှန်သမျှဇေတီလို့ပဲခေါ်ပါတယ်ဘာလို့ခေါ်တယ်လဲဇေတီလို့ခေါ်တာပေါ့ကိုအိဇာတရားချွေခဲကောင်းဇေတီလည်းပဲအဲ့ဓာရီဌာပနာထားတာဖြစ်ပါလိမ့်မယ်မြတ်စွာဘုရားရဲ့ရုပ်ဘွားစင်တူတော်ဒီတပ္ပနာထားပါလေဘောဓိပင်နေတပ္ပနာထားခြင်းထားပါလေပရိနိဗ္ဗာန်ဆံလွင်တော်မူပြီးတဲ့မြတ်စွာဘုရားရဲ့ဓာတ်တော်မွေတော်တွေကိုလည်းတပ္ပနာထားပါလေမြတ်စွာဘုရားဟောကြားတော်မူထားတဲ့ဓမ္မခန္ဓာပေါင်း8400လည်းပဲတပ္ပနာထားပါလေမြေဒါကြောင့်မို့လို့သူတော်ကောင်းတို့ကိုးခွင်နေတဲ့အိဇာတရရွှေခဲကုန်းဖျားကိုစေတီလို့ခေါ်ပါတယ်။ဘာလို့ခေါ်တယ်လဲ?ပေါင်းလိုက်တော့အိဇာတရရွှေခဲကုန်းစေတီတော်။အဲ့ဒီတော့စေတီသည်ခန္ဓာနှုံးကဟောခဲ့တဲ့အတိုင်းပို့ဖျားစေတီဖျားပထုပါတယ်တို့ဖရာစေတီဖရာပထုအဲ့ဒီတော့စေတီနဲ့ပထုဘယ်လိုထူးတယ်လဲဘောကြီးတို့စာပေရကြည့်ကြည့်အောင်ဘောကြီးတို့မြတ်စွာဘုရားဟောကြားတဲ့တရားဒေသနာတွေကိုဝိဇ္ဇိုတွေဝဇ္ဇနာတာတွေသိအောင်ဆိုပြီးတော့ဇတုရင်ကဗလအမကြီး
ရေးသားတော်မူခဲ့တဲ့ရေးသားခဲ့တဲ့အဘိဓမ္မတိကာဆိုတာရှိပါရှိတယ်လေအဘိဓမ္မတိကာလို့ရှိအဲ့ဒီအဘိဓမ္မတိကာကတော့မုတ်မပါလို့ရှိရင်တဲ့စေတီလို့ခေါ်တယ်ဘာမပါရင်နော်မောက်မပါရင်စေတီလို့ခေါ်တယ်မောက်ပါရင်လည်းပါမယ်မောက်မပါရင်လည်းမပါဘူးနှစ်မျိုးပေါ့တချို့စေတီတွေမောက်ပါတယ်တချို့စေတီတွေမောက်မပါဘူးအဲ့ဒီလိုမောက်ပါမပါစေတီကြတော့ပထိုးလို့ခေါ်တယ်ဘာလို့ခေါ်တယ်လဲပထိုးလို့ခေါ်တယ်အဲ့တော့ဘုရားစေတီဘုရားပထိုးစေတီနဲ့ပထိုးပေါ့အိမ့်ပဲစေတီသည်မုတ်မပါဘူးပထိုးသည်မုတ်ပါတာလည်းရှိတယ်မုတ်မပါတာလည်းရှိတယ်သူတော်ကောင်းပေါင်းတို့ကြည်ညိုတယ်အိဇာတရားရွှေခေကိုစီတို့သည်မုတ်ပါလားမပါဘူးလားပါတယ်လားမပါဘူးလားပါလို့ရှိရင်ပထိုးလို့အဲ့ဒီအဘိဓမ္မတိကာကတော့ဖွင့်ဆိုပါထိုအတူပါပဲယတုအရာမှာကဗျာအရာမှာအလောမဒါမကျော်စောထေရှားတော်မူတဲ့မဂ္ဂဒေဝလင်္ကာသစ်ကိုရေးတော်မူတဲ့မန္လီဆရာတော်ဘုရားကြီးဆိုတာရှိဘယ်သူတဲ့တော့သူတော်ကောင်းပေါင်းတို့လည်းကြားဘူးပါလေမဂ္ဂဒေဝလင်္ကာသစ်ကြီးကိုရေးသွားတယ်မန္လီဆရာတော်ဘုရားကြီးမန္လီဆရာတော်ဘုရားကြီးကဘယ်လိုရေးသွားတယ်လဲမောဦးမထုတ်တမုတ်ရုံလီပို့နေညီတာစေဒီမြိုင်မြိုင်အဆိုင်ဆိုင်နဲ့မုတ်လိုင်းရှိမဲ့ထူးမွဲ့မြီတာဝေါ်အားခေါ်ယူပထိုးထူပါမလေးဆရာတော်ဘုရားကြီးကလင်္ကာစီးသွားမုတ်ဒီလိုင်းနေမတော်ဘူးစေရင်စေတီမုတ်လိုင်းထုတ်တော်၎င်းမထုတ်တော်၎င်းပထိုးလို့ခေါ်ပါတယ်အဲ့တော့ဒီတော်ကောင်းပေါင်းတို့မှရမှာကတော့မုတ်လိုင်းမပါဘူးဆိုရင်စေတီမောလိုင်းပါတော်၎င်းမပါတော်၎င်းပထိုးလို့ဒီလိုအဘိဓမ္မတိကာနဲ့မန္လီဆရာတော်ဘုရားကြီးနဲ့ကတော့အတူတူပါပဲ။ဘုန်းကြီးတို့ဇာပေအရာမှာအလုံးမဒါမတတ်ကျွမ်းတော်မူတဲ့အဘိယာရမဆရာတော်ဘုရားကြီးဆိုတာရှိဘသူရှိတယ်လဲ။အဘိယာရမဆရာတော်ဘုရားကြီးအဘိဓာနေတရားသည်ရေးသွားတယ်အဘိဓာနေတရားသည်ထဲမှာအဲ့ဒီစေတီယနဲ့ထူပဆိုတဲ့ပါဠိမှာအဘိဓာနေတရားဆရာတော်အဘိယာရမဆရာတော်ဘုရားကြီးကတော့စေတီနဲ့ပထိုးသည်အတူတူပါပဲစေတီနဲ့ပထိုးသည်အတူတူပါပဲအဘိယာရမဆရာတော်သူကောက်ချက်ချတာလောမတမမှန်ကန်ပါလေခုနကငါရှေးကပြောသွားတဲ့ဆရာနှစ်ပါးကတော့မုတ်လိုင်းမထုတ်ရင်စေတီမုတ်လိုင်းထုတ်တော်လည်းကောင်းမထုတ်တော်လည်းကောင်းဒူပါအဲ့ဒီတော့အဲ့ဒီစကားနှစ်ခုကိုညှိလိုက်ရင်ထုတ်ထုတ်မထုတ်တော်စေတီမုတ်ဥပါပါမပါပါစေတီနဲ့ပထိုးသည်အတူတူပါပဲပါတယ်တော့စေတီနဲ့ပထိုးသည်အတူတူပါပဲအဲ့ဒီတော့ဒီမှာမဲ့ထားတဲ့အတိုင်းပေါ့အိသာတယရွှေခဲကုန်းစေတီတော့အဲ့တော့စေတီလည်းပထိုးပါပဲပထိုးလည်းပဲစေတီပါပဲလို့ဒီလိုမှတ်သားရပါမယ်စေတီကို
မြတ်စွာဘုရားသခင်သက်တော်ထင်ရှားရှိတယ်လို့စေဒီကိုလည်းယူသေးရမယ်သက်တော်ထင်ရှားရှိတဲ့မြတ်စွာဘုရားကိုလည်းယူသေးရသက်တော်ထင်ရှားရှိတဲ့မြတ်စွာဘုရားကိုယူသေးလို့ရှိရင်ကုသိုလ်ရပြီးတော့ကောင်းကျိုးတွေရတယ်လို့စေဒီတော်ကိုယူသေးလို့ရှိရင်လည်းပဲကုသိုလ်တွေရပြီးတော့ကောင်းကျိုးတွေရနိုင်တယ်။ဟော။အဲ့ဒီတော့သက်တော်တရားရှိတဲ့မြတ်စွာဘုရားနဲ့စီရီဟာတကိုင်းနေပါပဲ။ပါတယ်တော့။တကိုင်းနေပဲ။သက်တော်တရားရှိတဲ့မြတ်စွာဘုရားကြီးညိုလို့ရှိရင်ကုသိုလ်ရကောင်းကျိုးပေးတယ်လို့စီရီတော်ကိုကြီးညိုလို့ရှိရင်လည်းပဲကုသိုလ်ရကောင်းကျိုးပေးတယ်သက်တော်တရားရှိတဲ့မြတ်စွာဘုရားကိုမလေးမစားလို့လို့ရှိရင်အကုသိုလ်ဖြစ်တယ်လို့စေတီတော်ကိုမလေးမစားလို့ရင်လည်းပဲဘာဖြစ်မလဲအကုသိုလ်ဖြစ်မယ်ဟုတ်လားအကုသိုလ်ဖြစ်ရင်မကောင်းတဲ့ကျိုးပေးမှာပေါ့ဘာကျိုးပေးမလဲအဲ့ဒီတော့ဒီကနေ့အိသတရရွှေခဲကုန်းစေတီတော်ကြီးညိုလို့ရှိရင်ကုသိုလ်ရမလားအကုသိုလ်ရမလားကုသိုလ်ရလို့ရှိရင်ကောင်းတဲ့အကျိုးပေးမလားမကောင်းတဲ့အကျိုးပေးမလားအေးဒါကြောင့်မို့လို့ဒီကနေ့ဟုတ်လားတရားပွဲလုပ်ကြတာပေါ့ဟုတ်လားအိသာတရားရွှေခဲကုန်းစေတီတော်ရဲ့ဌာန်ပါမှာတရားပွဲတွေလုပ်ကြတာကုသိုလ်ရအောင်ကောင်းကျိုးတွေရအောင်လုပ်ကြတာပဲဘုရားစေတီမှန်သမျှဘုန်းကြီးတို့အလုံးမတန်မှစီကားတဲ့ဈေးယုံတော်ကြီးနဲ့တူတယ်ဘာနဲ့တူတယ်တော့ဈေးယုံတော်ကြီးနဲ့တူတယ်အလုံးမတန်မှစီကားတဲ့ဈေးယုံကြီးမှာသူတော်ကောင်းပေါင်းတို့သွားပြီးတော့ဝယ်လို့ရှိရင်လူချင်းသားတွေအကုန်ဝယ်လို့ရတန်ရာတန်ကြီးပြေးပြီးတော့ဈေးယုံကြီးထဲမှာသွားပြီးတော့ကိုလိုချင်တဲ့အရာဝတ္ထုကိုလိုချင်တဲ့ပစ္စည်းတန်ရာတန်ကြီးပြေးပြီးတော့ဝယ်လို့ရပါထို့အတူပဲဈေးယုံကြီးနဲ့တူတဲ့စေတီတော်မှာလည်းပဲမိမိတို့ဒါနဆိုတဲ့ဝတ္ထုသီလဆိုတဲ့ဝတ္ထုဘာဝနာဆိုတဲ့ဝတ္ထုနဲ့တန်ရာတန်ကြီးပြီးပြီးတော့စေတီတော်ကြီးမှာဝယ်လို့ရလူပြည်လူချမ်းသာဝယ်လို့ရတယ်နတ်ပြည်နတ်ချမ်းသာဝယ်လို့ရတယ်မြမပြည်မြမချမ်းသာဝယ်လို့ရနောက်ဆုံးနိဗ္ဗာန်ချမ်းသာဝယ်လို့ရတယ်အတူကြုံစေတီတော်မှာဈေးယုံနဲ့တူတဲ့အတွေ့မိမိတို့အနည်းငယ်များသောဒါနသီလဘာဝနာကုသိုလ်ဖြင့်လူပြည်လူချမ်းသာဝယ်လို့ရ။နတ်ပြည်နတ်ချမ်းသာဝယ်လို့ရတယ်။နိဗ္ဗာန်ချမ်းသာဝယ်လို့ရတယ်လို့အဲ့ဒါလို့စေတီတော်နဲ့ပတ်သက်ပြီးတော့မှတ်သားဂုံရာတတိသာဘုန်းကြီးဟောမဲ့တရားမရောက်သေးဘူး။သေမာမကြောက်ဤလေးရောဘာတယ်တော့သေမာမကြောက်ဤလေးရောတဲ့ဘုန်းကြီးတို့မြတ်စွာဘုရားသခင်ကိုရောမြတ်ကြီးတက်တော်တင်ရှားရှိစဉ်တုန်းကမြတ်စွာဘုရားသခင်ကိုရောမြတ်ကြီးကเจ้าတော်မှာတရင်တုံနေပါအဲ့ဒီအခါမှာပုံနာထဲမှာပညာအလုံးမတန်မှတတ်တယ်ဇာနုသောဏိပုံနာကြီးကမြတ်စွာဘုရားထံကြွရောက်လာတယ်လာရောက်တယ်ပေါ့ဇာနုသောဏိပုံနာကြီးကဗုဒ္ဓဘာသာမဟုတ်ဘူးအယူဝါဒတစ်မျိုးရှိတဲ့ပုဂ္ဂိုလ်မြတ်စွာဘုရားထံမောက်ရောက်တဲ့အခါရှေမခိုးပဲနဲ့မြတ်စွာဘုရား
ကျမ်းမာတော်မူပါသဖေဟာကျမ်းနာတော်မူပါသဖေဟာလို့ဝမ်းမြောက်ဝမ်းသာစကားကိုပဲပြောတယ်ရှင်မခိုးအဲ့ဒါလို့ဝမ်းမြောက်ဝမ်းသာစကားပြောပြီးတော့မှမြတ်စွာဘုရားကိုသူတိလို့တဲ့အရာဝတ္ထုကိုရှောက်မြတ်စွာဘုရားတဲ့ဟောဒီလောကကြီးမှာဘုရားတပည့်တော်ရဲ့စိတ်ထဲမှာတော့ဒီမှာမကြောက်တဲ့ပုဂ္ဂိုလ်မရှိဘူးလို့ထင်တယ်ဗျာလောကကြီးတစ်ခုလုံးမှာရှိတဲ့ပုဂ္ဂိုလ်တွေဒီမှာကြောက်တဲ့ပုဂ္ဂိုလ်ကြီးပဲလို့ဘုရားတပည့်တော်ထင်တယ်ဗျာဇာနုသောဏိဘုံနာကြီးကမြတ်စွာဘုရားရှောက်ဘယ်သူကရှောက်တယ်လဲဇာနုသောဏိဘုံနာကြီးကရှောက်ဇာနုသောဏိဘုံနာကြီးဆိုတာကခေတဲ့ပုဂ္ဂိုလ်မဟုတ်ဘေဒင်သုံးဘုံတစ်ဖက်ကန်းခတ်တယ်သူတို့ဘုံနာထဲမှာတော့ပညာရှိအဲ့ဒီပညာရှိတဲ့ဇာနုသောဏိဘုံနာကြီးကမြတ်စွာဘုရားကိုလာလျှောက်တာလောကကြီးထဲမှာကြီးလိုက်တဲ့အခါအလုံးသောပုဂ္ဂိုလ်တွေဟာဒီမှာကြောက်တဲ့ပုဂ္ဂိုလ်ကြီးပဲလို့ဘုရားတပည့်တော်ထင်တယ်။ဒီမှာမကြောက်တဲ့ပုဂ္ဂိုလ်ရဲ့လို့ရှိမှာမဟုတ်ပါဘူးဘုရား။သံဃာတော်ဤဘုံသားကြီးဟာလျှောက်တာ။သူကြောက်တဲ့စကားကိုအကျဉ်းချုပ်ရင်ဒီမှာကြောက်တဲ့ပုဂ္ဂိုလ်ကြီးပဲ။ပါတယ်တော့။ထားလျှောက်ကြည့်ပါ။ဒီမှာကြောက်တဲ့ဒီမှာကြောက်တဲ့ပုဂ္ဂိုလ်ကြီးပါလို့ဒီလိုလျှောက်လို့ရဖြစ်တယ်။မြတ်စွာဘုရားသခင်ကိုရောမြတ်ကအချင်းချုပ်ဖြေတယ်။ဇာနုသောဏိဘုံနာကြီးတချို့ဒီမှာကြောက်တယ်။တချို့ဒီမှာမကြောက်ဘူး။ဘာလဲတော့အေးတချို့ပုဂ္ဂိုလ်တွေကဒီမှာကြောက်တယ်တချို့ပုဂ္ဂိုလ်တွေကဒီမှာမကြောက်ဘူးဟုတ်လားခုဘုန်းကြီးဟောမှာကဒီမှာမကြောက်တဲ့ပုဂ္ဂိုလ်၄ယောက်ဟောမှာဒီမှာကြောက်တဲ့ပုဂ္ဂိုလ်တွေတော့မဟောတော့ဘူးပေါ့ဘာဖြစ်လို့လဲဒီမှာမကြောက်မှသာလေရေဘုန်းကြီးတို့ကောင်းချိုးတွေရဒီမှာကြောက်နေတယ်များတော့ကောင်းချိုးရမှာမဟုတ်ဘူးဒါကြောင့်မလို့ဘုန်းကြီးရဲ့တရားရဲ့ခေါင်းစဉ်ကဒီမှာမကြောက်လေရဣဒာဧကေသောကာမေတုဝိတရာခောမြတ်ဗုဒ္ဓအကျေဟောပါတယ်ဒီမှာမကြောက်တဲ့ပုဂ္ဂိုလ်လေးယောက်ဇာနုသောဏိဘုံနာကြီးဟောဒီလောကကြီးထဲမှာရူပါယုံတတ္ထာယုံခန္ဓာယုံရတ္တယုံဖုတ္တပါယုံအာယုံ၅ပါးကာမဂုဏ်တရားတို့၌မတွေ့တာတဲ့ပုဂ္ဂိုလ်သည်တိမမကြောက်ဘူးဟောနံပါတ်၁အာယုံ၅ပါးကာမဂုဏ်တရားတို့၌မတွေ့တာတဲ့ပုဂ္ဂိုလ်သည်ဗာလေဟောအာယုံ၅ပါးဆိုတာကရူပယုံအစင်းပေါ့တဒ္ဒယုံအတံပေါ့ဂန္ဓာယုံအနံပေါ့ယတာယုံအယတာပေါ့ဖောတဘာယုံအတွေ့အထိပေါ့အဲတော့အစင်းရဲ့အတံရဲ့အနံရဲ့အယတာရဲ့အတွေ့အထိရဲ့အဲ့ဒါအာယုံ၅ပါးကမ္မဂုဏ်တရားပါတယ်လို့အေးရူပါယုံမှာတွေ့တာဘူးဆိုရင်ဒီမှာမကြောက်တော့သဒ္ဓါယုံမှာမတွေ့တာဘူးဆိုရင်ဒီမှာမကြောက်ခန္ဓာယုံကိုမတွေ့တာဘူးဆိုရင်ဒီမှာမကြောက်ယတယုံမှာမတွေ့တာဘူးဆိုရင်ဒီမှာမကြောက်ဖောတဘာယုံမှာမတွေ့တာဘူးဆိုရင်ဒီမှာမကြောက်ဘူးအဲ့တော့အာယုံ၅ပါးကာမဂုဏ်တရားတို့၌မတွေ့တာတဲ့ပုဂ္ဂိုလ်သည်ဒီမှာမကြောက်ဘူး
ကိုယ့်ကိုယ်ကိုပြမိကြည့်ပေါ့ငါဒီအာယုံ၅ပါးကာမဂုဏ်တရားတို့၌တွေ့တာသလားမတွေ့တာဘူးလားအာယုံ၅ပါးကာမဂုဏ်တရားတို့၌တွေ့တာရင်ဒီမှာကြောက်ပြီမတွေ့တာဘူးဆိုရင်ဟောဒီမှာမကြောက်ဘူးအဲ့ဒီတော့နံပါတ်၄ပုဂ္ဂိုလ်ကအာယုံ၅ပါးကာမဂုဏ်တရားတို့၌မတွေ့တာတဲ့ပုဂ္ဂိုလ် ဒီမှာမကြောက်ဘူးနံပါတ်နှစ်ဣဒာဧကေသောကာယေဝိတရာကောသာနုသောဏိဘုံနာကြီးဒီလောကကြီးထဲမှာတချို့တလီပုဂ္ဂိုလ်တွေဟာမိမိရဲ့ခန္ဓာကိုယ်မှာမတွေ့တာဘူး ပါမမတွေ့တာတော့မိမိရဲ့ခန္ဓာကိုယ်မှာမတွေ့တာဘူးတချို့တလေပုဂ္ဂိုလ်တွေအားတဲ့မိမိရဲ့ခန္ဓာကိုယ်ကြီးမတွေ့တာဘူးအဲ့ဒါလို့မတွေ့တာဘူးဆိုရင်ဒီမှာမကြောက်ဘူးခန္ဓာကိုယ်တွေ့တာနေရင်တော့ဒီမှာကြောက်မှာပဲခန္ဓာကိုယ်မတွေ့တာဘူးဆိုရင်ဒီမှာမကြောက်ဘူးအဲ့တော့နံပါတ်နှစ်ပုဂ္ဂိုလ်က မိမိရဲ့ခန္ဓာကိုယ်မတွေ့တာတဲ့ပုဂ္ဂိုလ်ဒီမှာမကြောက်ဘူး။ညစွာဘုရားဟောတာ။ညစွာဘုရားဖြေးကြတာသိမှန်တာ။ဘုရားတော်တော်ကောင်းတို့ကိုကိုကိုကြည့်ပေါ့။ခန္ဓာကိုယ်တွေ့တာနေရင်ဒီမှာကြောက်နေတာ။အိုမှာလဲကြောက်တယ်။နာမှာလဲကြောက်တယ်။ဒီမှာလဲကြောက်တယ်။အော်ငါခန္ဓာကိုယ်ကြီး။ရုပ်နဲ့နာနှစ်ပါးရှိတာပဲ။ โอเจนตันยินโอเมนาเจนตันยินนาเมเตเจนตันยินเตเมเอดะลุขันธากูมาไม่ตรัสตาวุโซยินเตมาไม่จอกปาไอ้တော့နံပါတ်1ပုဂ္ဂိုလ်ခန္ဓာကိုယ်မတွေ့တာတဲ့ပုဂ္ဂိုလ်ဒီမမကြောက်တော့เตมาไม่จอกဘူးနံပါတ်2ဣဒာเอกิโส ကတကလျာဏောကတကုသလောဣလောကကြီးထဲမှာသာနုသောဏိပုံနာကြီးကြည်လိုက်တချို့တလေဟာကုသိုလ်တွေအများကြီးလုပ်တယ်ဘာတွေအများကြီးလုပ်တော့အေးဒါနာကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်ကုသိုလ်တွေအများကြီးလုပ်တယ်အဲ့ဒါလိုကုသိုလ်တွေအများကြီးလုပ်တဲ့ပုဂ္ဂိုလ်တွေ ကုသိုလ်များစွာရှိနေတယ်။ဘာရှိနေတယ်လဲ။ကုသိုလ်များစွာရှိနေတယ်။အဲ့ဒီကုသိုလ်များစွာပြုလုပ်တဲ့ပုဂ္ဂိုလ်ကုသိုလ်များစွာရှိတဲ့ပုဂ္ဂိုလ်ဒီမှာမကြောက်ဘူး။ကုသိုလ်နဲတဲ့ပုဂ္ဂိုလ်ကတော့ဒီမှာကြောက်တယ်။ငါဘယ်ဘဝမြန်ရောက်ပါလိမ့်။မကောင်းတဲ့ဘဝမြန်ရောက်သွားလိမ့်မလား။ဒစ်တဲ့နှိမ့်တဲ့ဘဝမြန်ရောက်သွားလိမ့်မလားလို့ ကုသိုလ်နဲတဲ့ပုဂ္ဂိုလ်ကြတော့ဘာဖြစ်မလဲကုသိုလ်များတဲ့ပုဂ္ဂိုလ်ကြတော့တေမာမကြောက်ဘူးတဲ့အဲ့ဒီတော့နံပါတ်3ပုဂ္ဂိုလ်ဒီကုသိုလ်များတဲ့ပုဂ္ဂိုလ်ဒီတေမာမကြောက်ဘူးဘယ်နှစ်ယောက်ပြီးသွားသုံးယောက်ပြီးသွားဣဒာဧကေသောအကင်ကေဟောတိတတ္တမေ သာနုသောဏိဘုံနာကြီးဣလောကကြီးထဲမှာအချို့သောပုဂ္ဂိုလ်သည်တတ္တာတိလသုဒ္ဒစာကပညာဤဤဥဒ္ဒဘာဆိုတဲ့သူတော်ကောင်းတရားမှာမယုံမှားဘူးသူတော်ကောင်းတရားမှာမယုံမှားတဲ့ပုဂ္ဂိုလ်သည်တေမာမကြောက်ဘူးဘာမှမယုံမှားတော့ သူတော်ကောင်းတရားမှာမယုံမှားတဲ့ပုဂ္ဂိုလ်ဒီတေမာမကြောက်ဘူးသူတော်ကောင်းတရားမှာယုံမှားနေတဲ့ပုဂ္ဂိုလ်ဒီတေမာကြောက်တယ်သူတော်ကောင်းတရားဆိုတာသူတော်ကောင်းတို့သိပြီးသားတတ္တာသီလသုဒ္ဒစာကပညာဟိရိဥဒ္ဒဘသူတော်ကောင်းတရားခုနှစ်ပါးရှိတယ်အဲ့ဒီသူတော်ကောင်းတရားခုနှစ်ပါးမှာမယုံမှားတဲ့ပုဂ္ဂိုလ်ဒီတေမာမကြောက်ဘူးယုံမှားတဲ့ပုဂ္ဂိုလ်ဒီ
ဇာနုသောနိပုံနာကြီးကိုအကျယ်ဖြေကြတော်မူပါれ။ဘုန်းကြီးကတတ်ပြီးတော့ဟောပြပါဦးမယ်။ဒီမှာမကြောက်တဲ့ပုဂ္ဂိုလ်၄ယောက်။နံပါတ်၁ကာမဂုဏ်မှာမတွေ့တာတဲ့ပုဂ္ဂိုလ်သည်ဒီမှာမကြောက်ဘူး။နံပါတ်၂ခန္ဓာကိုယ်မှာမတွေ့တာတဲ့ပုဂ္ဂိုလ်သည်ဒီမှာမကြောက်ဘူး။ကုသိုလ်များများပြုလုပ်တဲ့ပုဂ္ဂိုလ်ကုသိုလ်များများရှိတဲ့ပုဂ္ဂိုလ်သည် ဒီမှာမကြောက်ဘူး။ဒီတော့ကောင်းပေါင်းတို့နံပါတ်၃လေးတွေ့ကြည့်ပါ။ကိုယ်အိဇာတရားရွှေခဲကုန်းစီတီတော်။ဒီတော့ကောင်းပေါင်းတို့ကုသိုလ်လုပ်နေသလား?အကုသိုလ်လုပ်နေသလား?ဘာလုပ်နေသလဲ?ဩကုသိုလ်တွေများများလုပ်နေတာပဲ။ဩတို့ကုသိုလ်တွေများများလုပ်နေတယ်တို့ဒီမှာမကြောက်ဘူး။ဒီချိန်မှာသေခြင်းသေးသွားပြီသည် ကုသိုလ်သာလည်းရင်တို့ကအကူရဖြစ်တယ်ကုသိုလ်သည်ချမ်းသာတဲ့အကျိုးပေးတယ်ဘာအကျိုးပေးတော့ချမ်းသာတဲ့အကျိုးပေးတယ်ဟုတ်လားအားကြောင့်မို့ကုသိုလ်များတဲ့ပုဂ္ဂိုလ်သည်တေးမမကြောက်ပါဘူးနံပါတ်၃နံပါတ်၄သူတော်ကောင်းတရားနိုင်မတွေ့တာတဲ့ပုဂ္ဂိုလ်သည်တေးမမကြောက်ပါဘူးလို့ဟုတ်လားဒီသူတော်ကောင်းတရားနိုင်မယုံမားတဲ့ပုဂ္ဂိုလ်သည်တေးမမကြောက်ပါဘူး အဲ့တော့ဒီမှာမကြောက်တဲ့ပုဂ္ဂိုလ်ဘယ်နှယောက်?မကြောက်ပါဘူး။အဲ့ဒါလေးမှတ်မိအောင်ဘုန်းကြီးနဲ့အတူလိုက်ဆိုပေး။ကာမဂုဏ်မှာမတွေ့တာတေမမကြောက်ပြီ။ကာမဂုဏ်မှာမတွေ့တာတေမမကြောက်ပြီ။ ကာမဂုဏ်မှာမတွေ့တာတေမမကြောက်ပြီဆိုလိုက်ပါကာမဂုဏ်မှာမတွေ့တာတေမမကြောက်ပြီကာမဂုဏ်မှာမတွေ့တာတေမမကြောက်ပြီအဲ့ဒါတေမမကြောက်တဲ့ပုဂ္ဂိုလ်တယောက်ပါပဲ ဓမ္မလက်ဆောင်ပေးပါရယ်ရအောင်ရွတ်ဆိုပေးပါနော်ခြေသွားမယ်ခန္ဓာကိုယ်မှာမတွေ့တာတေမမကြောက်ပြီခန္ဓာကိုယ်မှာမတွေ့တာတေမမကြောက်ပြီခန္ဓာကိုယ်မှာ မတွေ့တာတေမမကြောက်ပြီဆိုလိုက်ပါခန္ဓာကိုယ်မှာမတွေ့တာတေမမကြောက်ပြီဒါတေမမကြောက်တဲ့ပုဂ္ဂိုလ်တယောက်ပါဟုတ်သလား ရှိသွားကြစို့ကုသိုလ်များစွာပြုလောကတေမမကြောက်ပြီကုသိုလ်များစွာပြုလောကတေမမကြောက်ပြီကုသိုလ်များစွာပြုလောက တေမမကြောက်ပြီဆိုလိုက်ပါကုသိုလ်များစွာပြုလောကတေမမကြောက်ပြီကုသိုလ်များစွာပြုလောကတေမမကြောက်ပြီကုသိုလ်များစွာပြုလောကတေမမကြောက်ပြီအေကုသိုလ်များစွာပြုလုပ်တဲ့ပုဂ္ဂိုလ်နဲ့တေမမကြောက်တဲ့ပုဂ္ဂိုလ်တယောက်ပါ သုလိုက်ကြအောင်စို့သူတော်ကောင်းတရားမယုံမသေသွားမကြောက်ပြီသူတော်ကောင်းတရားမယုံမသေသွားမကြောက်ပြီ
သူတော်ကောင်းတရားမယုံမှတည်သွားမကြောက်ပြီဆိုလိုက်ပါသူတော်ကောင်းတရားမယုံမှသဒ္ဓါသီလသုဒ္ဓစာကပညာဤဤဥတ္တပါလို့ခေါ်တဲ့သူတော်ကောင်းတရားမှာမယုံမတဲ့ပုဂ္ဂိုလ်လည်းပဲသေမှာမကြောက်ပါဘူးသေခြင်းသေပါစေတဲ့အထက်တန်းကြတဲ့နိဗ္ဗာန်တည်အောင်ရမှာပါလို့သေမှာမကြောက်တဲ့ပုဂ္ဂိုလ်တယောက်ပါအဲ့တော့သေမှာမကြောက်တဲ့ပုဂ္ဂိုလ်ဘယ်နှယောက်ရှိသွားပြည့်စုံသွားပြီပေါ့တစ်ခေါက်လောက်ဆိုပေးဦးမယ်လိုက်ဆိုပါကာမဂုဏ်မမတွေ့တာသေမာမကြောက်ပြီခန္ဓာကိုယ်မမတွေ့တာသေမာမကြောက်ပြီကုသိုလ်များစွာပြုလုပ်ကာသေမာမကြောက်ပြီသူတော်ကောင်းတရားမယုံမသေသွားမကြောက်ပြီသာဓုခေါ်ပြီဒီမှာမကြောက်ဟုတ်လားဤလေးရောက်ဆိုတဲ့တရားကတော့ပြီးပါပြီသို့တော်လည်းပဲဝိပဿနာလေးနဲ့တရားအဆုံးသတ်ရအောင်ပါမြတ်စွာဘုရားသခင်ကိုရောမြတ်ကြီးကတတိပဋ္ဌာနာသုံးလို့ဟောတော်မူခဲ့ပါဘာသုံးတယ်တော့သူတော်ကောင်းဤနောကြည်ပိသားပါဝိပဿနာလေးနဲ့သိင်ခြင်းလို့ပါတတိပဋ္ဌာန်တရား၄ပါးရှိပါတယ်တတိပဋ္ဌာန်တရားဘယ်နှပါးကာယ ानु ပဒနာတတိပဋ္ဌာန်ပါတယ်တော့အေခန္ဓာကိုယ်ကြီးကိုတတိယမမြဲဘူးမမြဲဘူးဆင်းရဲတယ်ဆင်းရဲတယ်အစိုးမရဘူးအစိုးမရဘူးကာယ ानु ပဒနာတတိပတ္ထဝေဒနာ ानु ပဒနာတတိပတ္ထဘာတယ်လို့ကောင်းတာခံစားတယ်မကောင်းတာခံစားတယ်ကောင်းတာခံစားတာလည်းပဲမမြဲဘူးအနိစ္စဒုက္ခအနတ္တမကောင်းတာခံစားတာလည်းပဲမမြဲဘူးအနိစ္စဒုက္ခအနတ္တဝေဒနာ ानु ပဒနာတတိပဋ္ဌာစိတ်ဓာ ानु ပဒနာတတိပဋ္ဌာဗါတယ်တော့အေးမိမိရဲ့စိတ်ကောင်းတာတွေကြံစည်တယ်မမြဲပါဘူးအနိစ္စဒုက္ခအနတ္တမကောင်းတာတွေကိုကြံစည်တယ်မမြဲပါဘူးအနိစ္စဒုက္ခအနတ္တစိတ်ဓာ ानु ပဒနာတတိပဋ္ဌာဓမ္မ ानु ပဒနာတတိပဋ္ဌာဗါတယ်တော့ဓမ္မဆိုတာဒီနေရာမှာသဘောတရားပေါ့သူဖြစ်ခြင်းတလို့ဖြစ်နေတယ်ကိုဖြစ်ခြင်းတလို့မဖြစ်ဘူးအဲ့ဒါသဘောတရားအဲ့ဒါဓမ္မ ानु ပဒနာတတိပဋ္ဌာန်တတိပဋ္ဌာန်တရား၄ပါးသိရအောင်ဘုန်းကြီးနဲ့အတူလိုက်ဆိုပြပါဦးကာယ ानु ပဒနာတတိပဋ္ဌာန်ဝေဒနာ ानु ပဒနာတတိပဋ္ဌာန်စေတ ानु ပဒနာတတိပဋ္ဌံဓမ္မ ानु ပဒနာတတိပဋ္ဌံတတိပဋ္ဌံတရားဘယ်နှပါ။အေးတတိပဋ္ဌံတရား၄ပါးမှာအကြည့်ချုပ်လိုက်ရင်တော့တတိတလုံးပါပဲ။ဘာတယ်တော့တတိတလုံးလေးပဲ။တတိဆိုတာအောင်မေ့တာစင်ကျင်တာခန္ဓာကိုယ်ကြီးအနိစ္စဒုက္ခအနတ္တဒါအောင်မေ့တာစင်ကျင်တာဝေဒနာကြီးကိုအနိစ္စဒုက္ခအနတ္တအောင်မေ့တာစင်ကျင်တာစိတ်တရားကိုအနိစ္စဒုက္ခအနတ္တအောင်မေ့တာစင်ကျင်တာသဘောတရားကိုအနိစ္စဒုက္ခအနတ္တအောင်မေ့တာစင်ကျင်တာပေါင်းလိုက်လို့ရှိရင်ဟုတ်လားခန္ဓာ၅ပါးယုံ난တရား2ပါးပါပဲ။ဘာတွေတော့
ေဒိဋ္ဌအချင်းချုပ်ရင်တော့ယုံနာနှစ်ပါးပါပဲဘာနှစ်ပါးတော့အဲ့ဒီယုံနာနှစ်ပါးကိုတတိလေးဆိုင်ပြီးတော့အတိလေးနဲ့ဆင်ကျင်လိုက်လို့ရှိရင်တတိပဋ္ဌာန်တရား၄ပါးဆင်ကျင်တာပါပဲဘာတရား၄ပါးဆင်ကျင်တော့အဲ့ဒီတတိပဋ္ဌာန်တရား၄ပါးဆင်ကျင်တာပါပဲဟုတ်လားယုံနဲ့နာနှစ်ပါးကိုတတိလေးဆိုင်ပြီးတော့အတိလေးနဲ့ဆင်ကျင်တာကိုပဲကာယ ानु ပါဒနာတတိပဋ္ဌာန်ဝေဒနာ ानु ပါဒနာတတိပဋ္ဌာန်စိတ်ဓာ ानु ပါဒနာတတိပဋ္ဌာန်ဓမ္မ ानु ပါဒနာတတိပဋ္ဌာန်လို့မြတ်ဗုဒ္ဓတတိပဋ္ဌာန်သုတ်ကိုဟောပါတယ်တတိပဋ္ဌာန်တရား၄ပါးကိုတတိဆိုင်ပြီးတော့ပညာနဲ့အတိလိုက်ပြီးတော့ဈဉ္ဉေမဲ့ဆိုရင်တဲ့ဟုတ်လားကိလေသာနံသမတိတ်ကမာယာဝိတ္တုဒ္ဓိယကိလေသာတွေစင်ကြယ်တယ်ဘာတွေစင်ကြယ်တော့ကိလေသာတွေစင်ကြယ်တယ်ဒုက္ခဒေါမနတဏ္ဍသမတိတ်ကမာယာကိုစင်ရဲမှုတွေစိတ်စင်ရဲမှုတွေလွမြောက်နိုင်တယ်ဘာတွေတော့အေဒုက္ခဒေါမနတဏ္ဍသမတိတ်ကမာယာနော်သောကပရိဒေဝနာသမတိတ်ကမာယာသောကတွေငြိမ့်နိုင်တယ်ငိုကြွေးမှုတွေငြိမ့်နိုင်တယ်ဟုတ်လားညာယတအဓိကမာယာမဲ့ညာဖုံညာနေကိုရနိုင်တယ်နိဗ္ဗာဏတသစ္စိကရိယာယာနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်တယ်အဲ့တော့အကျိုးတရားတွေမြတ်ဗုဒ္ဓဟောပါတတ္တနာဝိတ္တုဒ္ဓိယကိလေသာတွေစင်ကြယ်တယ်။သောကပရိဒေဝနာသမတိတ်ကမာယာစိုးရိမ်မှုတွေငိုကြွေးမှုတွေဟုတ်လားလွန်မြောက်နိုင်တယ်။ဒုက္ခဒေါမနတဏ္ဍအဋ္ဌကမာယာကိုယ်စိတ်ဆင်းရဲမှုတွေချုပ်ပြောင်းနိုင်တယ်။ညာယတအဓိကမာယာမဲ့ညာဖိုညာတွေကိုရနိုင်တယ်။နိဗ္ဗာဏတသစ္စိကရိယာယနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်တယ်လို့ကောင်းတဲ့အကျိုးတွေပြပါတယ်အဲဒီတော့ကိလေသာတွေစင်ကြယ်တဲ့အကျိုးဟုတ်လားစိုးရိမ်မှုငိုကြွေးမှုတွေငြိမ့်တဲ့အကျိုးကိုယ်ဆင်းရဲမှုစိတ်ဆင်းရဲမှုတွေချုပ်ပြောက်တဲ့အကျိုးမဲ့ညာဖိုညာနေရနိုင်တဲ့အကျိုးနိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ခြင်းဆိုတဲ့ကောင်းကျိုးတွေရနိုင်တယ်လို့မြတ်စွာဘုရားတခင်ကိုရမြကြီးကဟောပါတယ်ဒါကြောင့်မို့လို့ဘုန်းကြီးနဲ့အတူလိုက်ဆိုယုံနာဖြစ်စေယုံနာဖြစ်စေတတိဆွေတတိဆွေဘွားမြဲတလားမြီဘွားမြဲယုံနာဖြစ်စေယုံနာဖြစ်စေတတိဆွေတတိဆွေဘွားမြဲတလားမြီဘွားမြဲယုံနာဖြစ်စေတတိဆွေဘွားမြဲတလားမြီဘွားမြဲဆိုလိုက်ပါယုံနာဖြစ်စေတတိဆွေဘွားမြဲတလားမြီယုံဖြစ်တိုင်းသာสุไสคะเตชาชุยะติยุคภิตัยตาสุไสคะเตชาชุยะติยุคภิตัยตาสุไสคะเตชาชุยะติโซไลบาယုတ်ဖြစ်တိုင်းသာစူဆိုင်ခာခံစားတိုင်းသာစူဆိုင်ခာတေချာရှုရသည်ခံစားတိုင်းသာစူဆိုင်ခါ
ေချာရှုရသည်ခံစားတိုင်းသာစုဆိုင်ခာတေချာရှုရသည်ဆိုလိုက်ပါခံစားတိုင်းသာစိတ်ဖြစ်တိုင်းသာစုဆိုင်ခာတေချာရှုရသည်စိတ်ဖြစ်တိုင်းသာစုဆိုင်ခာတေချာရှုရသည်စိတ်ဖြစ်တိုင်းသာစုဆိုင်ခာတေချာရှုရသည်ဆိုလိုက်ပါစိတ်ဖြစ်တိုင်းသာသူဆိုင်ပါတိုင်းသာစုဆိုင်ခာတေချာရှုရသည်သဘောတိုင်းသာစုဆိုင်ခာတေချာရှုရသည်သဘောတိုင်းသာစုဆိုင်ခာတေချာရှုရသည်ဆိုလိုက်ပါသဘောတိုင်းသာกิเลสินเยกิเลสินเยโสบุสวยโสบุสวยโงจ้วยกินยาติโงจ้วยกินยาติกิเลสินเยกิเลสินเยโสบุสวยโสบุสวยโงจ้วยกินยาติโงจ้วยกินยาติกิเลสินเยกิเลสินเยโสบุสวยငိုကြွေးกินရသည်ဆိုလိုက်ပါกิเลสินเยโกสิกสินเยโกสิกสินเยมชีเปအမြဲငြိမ်းရသည်ကိုစိတ်စင်ရဲ့မရှိပဲအမြဲငြိမ်းရသည်ကိုစိတ်စင်ရဲ့မရှိပဲအမြဲငြိမ်းရသည်ဆိုလိုက်ပါကိုစိတ်စင်ရဲ့မရှိပဲမနေ့နိဗ္ဗာန်တရားမံဧကံရပေမိမနေ့နိဗ္ဗာန်တရားမံဧကံရပေမိမနေ့နိဗ္ဗာန်တရားမံဧကံရပေမိဆိုလိုက်ပါမနေ့နိဗ္ဗာန်တရားမံဧကံရပေမိအလုံးသောသူတော်ကောင်းအပေါင်းတို့မတရားဖို့တရားနိဗ္ဗာန်တရားတော်မြတ်ကြီးကိုရနိုင်ကြပါစေကုန်သတည်း